စစ်မှန်တဲ့တန်ဖိုးဆိုတာလောကကြီးမှာကိုယ့်ဘော်ဘသူကဘလို့ပဲမကောင်းပြောနေပါစေကိုကပြန်မပြောမိဖို့အရေးကြီးပါတယ်ကိုတကယ်မချစ်တဲ့သူနဲ့ဆုံတွေ့ခဲ့ရင်တောင်ကိုဘက်ကမေတ္တာမပြတ်ပါစေနဲ့သူကဘာပဲပြီးပြီးကိုစီကတော့မေတ္တာတရားကိုပဲတုံ့ပြန်ပေးလိုက်ပါမတော်မတရားကြုံရတာတွေဟာဝကြွေးတွေကိုအကောင်းဆုံးပေးဆက်လိုက်ရတာလို့ပဲမှတ်ယူလိုက်ပါဒီဘဝမှာအမုန်းတွေရှိရင်ခြေပါစေအညိုးတွေရှိရင်လည်းပြေပါစေအကျွေးဆက်ဖို့အကြောင်းပါလာရင်ဒီဘဝမှာတင်အခြေဆက်ခဲ့ပြီးနောင်ဘဝတွေအထိထဲမသွားပါနဲ့မိတ်ဆွေတီးထားရမှာကကို့မှာအားနေချက်ရှိရင်သူတစ်ပါးရဲ့ပြော့ကွက်ကိုချမနေမိဖို့လိုပါတယ်ကိုရိုက်ကခံနိုင်ရည်မရှိရင်သူတစ်ပါးနစ်နာမဲ့စကားမျိုးကိုစင်ကျင်ပြောဆိုရပါမယ်ကို့မှာဒုက္ခရှိနေရင်သူတစ်ပါးဘဝပျက်စီးကြောင်းကိုရှောင်ရှားရပါမယ်ကို့မှာအရှက်တရားရှိရင်သူတစ်ပါးရဲ့ဂုဏ်သက်ခါကိုငဲ့ညာရပါမယ်ကို့ပေါ်မဖြူးစေခြင်းလေအရာရှိရင်သူတစ်ပါးမနစ်သက်တာကိုမလက်မိအောင်စာနာရပါမယ်။ကို့မှာအပြစ်နဲ့မကင်းရင်သူတစ်ပါးအမားကိုလက်ညှိုးမထုံးမိအောင်နေထိုင်ရပါမယ်။ကို့မှာဝေဒနာရှိရင်သူတစ်ပါးရဲ့နာကျင်မှုကိုလည်းခံစားနားလည်ပေးတတ်ရပါမယ်။ကိုကဲရတာမကြိုက်ရင်သူတစ်ပါးမကောင်းကြောင်းကိုမပုတ်ခတ်မိအောင်တတိထားရပါမယ်။ဒါဟာကိုချင်းစာတရားပါပဲ။အားလုံးကိုချင်းစာတရားလက်ကင်ထားနိုင်ကြပါစေ။